ဒုက္ခရောက်လိုက်တာလို့ညည်းကြတာတမျိုးမှန်ပါဗျာညည်းကြတာဒေါမနကလိုက်တာမှန်ပါဗျာသိကြတာကသစ္စာညာလိုက်တာမှန်ပါဗျာမှန်ပါလားမှန်ပါအဲ့ဒါသစ္စာညာသာလိုက်ညည်းလုံးမထုတ်ပါနဲ့ဆိုတာတရားတော်လုံးတောင်းပါလိုက်ပါမှန်ပါဗျာသစ္စာညာသာလိုက်ပါမှန်ပါဗျာညည်းလုံးမထုတ်ပါနဲ့မှန်ပါဗျာညည်းရင်ခန္ဓာရောက်ဒေါသဒေါကလာလိမ့်မယ်မှန်ပါဗျာသစ္စာသိလို့ရှိရင်လည်းခန္ဓာကပေါ်တဲ့ဒုက္ခတွေပဲလို့သိလို့ရှိရင်သစ္စာဉာဏ်လာလို့ဒုက္ခဒေါမနကထုတ်ပါလိမ့်မယ်။အဲဒါကြောင့်အားလုံးတရားဓမ္မတွေပမံခံပြီးကြလားလာရာပမံခံပြီးကြလားနာရာတွေကြလို့ရှိရင်ကိုယ်ဒုက္ခကိုယ်သိဉာဏ်လို့နာရာသိလို့တော့ရောက်ဒီဒုက္ခမပြတ်လောက်ဘူးခေအပေဒုက္ခသိဉာဏ်လို့လာရာသိနေတော့ဓမ္မတို့သစ္စာညာနဲ့သိမှဆိုပြီးခန္ဓာပူတိုင်းအိုက်တိုင်းရောက်လိုက်ညာတိုင်းဒုက္ခသစ္စာလို့ကသိသိသိနေသေးပါဆိုတာကိုလည်းတရားမဟုတ်ပြန်ဘုန်းကြီးကမေတ္တာရှိစားပြီးပါချားတယ်ဆိုတာမှတ်လိုက်ပါဦးဆင်းတရားနှလုံးသွင်းကြတရားခံလုံးသွင်းကြတရားဓမ္မတွေဝေဒနာညာနာနုတ္တာရေနညာနံပြေတင်တတ်ပါညာနုတ္တရကဟောတိဝေဒနာညာနာနုတ္တာရေနဘုန်းကြီးဟောတဲ့ဝေဒနာညာဟောတဲ့ညာကိုအရှင်းချောက်သဖြင့်ညာနံခန္ဓာနဲ့ညာနာမူလညာကိုပြေတင်တတ်ပါခန္ဓာရေနသုံးသွင်းသဖြင့်ဘုန်းကြီးကဟောတယ်နော်ခင်ဗျားကညာကခန္ဓာရေသွင်းပါဘုန်းကြီးရတာကဟောလိုက်တယ်ဗုဒ္ဓဘာသာတွေကဟောတဲ့တရားကိုခင်ဗျားတို့ဉာဏ်နဲ့ပဲဆက်သွင်းရမယ်ခန္ဓာရဲ့ဆောလိုက်တဲ့အခါကျလို့ရှိရင်ဗုဒ္ဓဘာသာကဩခန္ဓာဒီကားလို့ဆိုလို့ရှိရင်သင်္ခေရမှန်ဆိုတဲ့ဥစ္စာကိုဖြစ်ဖြစ်တွေ့တဲ့ပုဂ္ဂိုလ်လည်းသင်္ခေရမှန်တွေ့တာပဲအဲ့ဒါဘုရားညောင်းတာညာတာတွေ့လို့ရှိရင်လည်းသင်ရတာမှန်တွေ့တာပဲမှန်ပါဘူးအဲ့ဒါဆိုဉာဏ်ကိုခန္ဓာကိုယ်နဲ့လွတ်ပြေပါမှန်ပါဘူးဘုရားဟောတဲ့တရားကိုနားကထောင်ပြီးခန္ဓာတရားဓမ္မတွေဉာဏ်ကခန္ဓာနဲ့လွတ်ပါမှန်ပါဘူးဘုရားဟောတာကိုလည်းလွတ်ကြမယ်မှန်ပါဘူးတရားဓမ္မတွေဉာဏ်ကတော့ပြန်လွတ်ရမှန်ပါဘူးခန္ဓာနဲ့လွတ်လိုက်တဲ့အခါကျတော့ဩဘုန်းကြီးကဟောတာဟိုနာကထောင်းပြီးဒီကလာဘုန်းကြီးတရားဓမ္မတွေကကိုယ်သင်္ကိုပါလာတဲ့ဉာဏ်လေးကိုဒီစေတနာနဲ့စပ်ပြီးဒီကလာရတဲ့ဉာဏ်လေးကိုခန္ဓာနဲ့ဆွတ်လိုက်ကြတော့ခန္ဓာနဲ့လွတ်ပေးပါနော်ဘုန်းကြီးတို့ကဒီကနာကထောင်းပြီးနာကယူချက်ပြီးဒီကလာဘုန်းကြီးတဲ့ဉာဏ်လေးကိုတရားဓမ္မတွေကပယ်ဆက်လွတ်ရခန္ဓာရဲ့လွတ်ပြေးလိုက်တာနော်ခန္ဓာရဲ့လွတ်ပြေးလိုက်တဲ့အခါကျတော့ဘာဖြစ်လာမလို့ခရားလို့တရားဓမ္မတွေကမေးတဲ့အခါကျတော့ဟိုတဲ့ဉာဏ်ဆက်လာပါလိမ့်မယ်ဉာဏ်ခန္ဓာကိုယ်ရဲ့လွတ်ပြေးလိုက်တော့လွတ်ပါများလာတော့ဉာဏ်ဘာဖြစ်လာမလဲခင်ဗျာဒါကြောင့်ဝေဒနာဉာဏ်ာနုပါရေနဟိုဆရာဘုန်းကြီးပြောတဲ့ဝေဒနာကိုအစဉ်ကြောက်ခြင်းနားပေါ်သို့အစဉ်ကြောက်ခြင်းဉာဏ်ံဘုန်းကြီးပြောတဲ့ဉာဏ်လေးဝေဒင်တတ်တာခန္ဓာပေါ်၌ကြောက်ခြင်းဝါခန္ဓာထဲ၌ခန္ဓာထဲကိုတွန်းလိုက်ခြင်းဉာဏ်ုတ္တရကဉာဏ်ထက်လာပြီးဝါမဲ့ရလာပြီးဟောတိစီဓမ္မတို့ဘုန်းကြီးပြောတဲ့နားဆောင်ပြီးဒီကရာဉာဏ်လေးရပါတယ်အဲ့ဒီညာလေးပဲတဲ့လွတ်ကြမယ်ခန္ဓာလေးလွတ်လိုက်တဲ့အခါဒီကံဘာဖြစ်လာမယ်ရှင်းကြဆက်လာလိမ့်မယ်ဒီညာဘာဖြစ်လာမလဲဆက်လာပြီးတဲ့အခါကျလို့ရှိရင်ခန္ဓာခန္ဓာလွတ်တော့ဒီညာထဲမှာဒီခန္ဓာထဲမှာခန္ဓာခန္ဓာညာလေးလွတ်လိုက်တဲ့အခါကျတော့ဘုန်းကြီးပြောတဲ့ညာလေးကိုနားလိုက်ယူတတ်ပြီးကာလဝန္နဟရယောသူဘဝနေပြီးခါလာခန္ဓာပေါ်ဉာဏ်လွှတ်လိုက်တဲ့အခါကျတော့လွတ်ပါနေရတော့ဒကာသစ်ဘာဖြစ်လာမလဲဆက်တော်ပါဘုရားဉာဏ်ဆက်လာလိမ့်မယ်ဆိုတော့သေချာမှာပါမှန်ပါဘုရား
ညာထွက်လာတဲ့အခါကျတော့ညာနုတ္တရသာဟောဒီလို့ဆိုပြန်တခါလေလို့ဆက်တဲ့ညာဟာမဲ့ညာဖြစ်သွားပါလိမ့်မယ်။မှန်ပါဗျာ။ဒါပြန်ညာရမတတ်တဲ့ဒဂရမတွေမဲ့ညာပုံညာပြစ္ဆကနာညာရပါလိမ့်မယ်ဆိုတဲ့တရားနာနည်းကိုလည်းဆရာဘုန်းကြီးကယနေ့အစစပြီးပေးပါတယ်နော်။မှန်ပါဗျာ။ဘုန်းကြီးတော်တရားကိုဒါကယူပြီးကာလဒဂရမတို့ညာမှာနာရယူပြီးဝင်နေရအောင်သွန်လိုက်သွန်လိုက်တဲ့အခါကျတော့ဝင်နေမှာညာရှိတဲ့နေရာရောက်သွားတော့ဒဂရမတွေသင်္ကုညာနဲ့ဘုန်းကြီးတော်ရဲ့ညာနဲ့ပေါင်းပြီးဒါကကိုယ်ခန္ဓာနဲ့ကိုယ်ပြန်ထွက်လိုက်ပါမှန်ပါဗျာ။ကျမ်းလားကျမ်းပါဗျာ။ကိုယ်ခန္ဓာနဲ့ကိုယ်ပြန်ထွက်လိုက်တဲ့အခါကျတော့ညာပဲလို့ဖြစ်လာမှရှင်။ဆက်လာလို့မနော်ဒဂရမတွေမကူနဲ့ထက်လာလိမ့်မယ်တဲ့ညာကြီးအမှန်ထက်လာလိမ့်မယ်ထက်လာလို့ဓမ္မစဉ်တဲ့သင်္ကိုသုဆရာညာသည်ဟုတ်တယ်မှာရွာပြီးတဲ့ညာသုဆရာညာသည်ဟုတ်တယ်မှာရွာဒုက္ခသစ္စာဒုက္ခသစ္စာလို့ပြီးတဲ့သစ္စာညာဖြစ်တာနောက်လွတ်ပါများလာတဲ့အခါကျတော့ညာမထက်ဘူးအဲရသဗုဒ္ဓဉာဏ်ရပြီသာမဲ့နိုင်တဲ့ဉာဏ်ထက်လာတော့ကြောင့်ဉာဏ်ဥတ္တရသာဟောပြီးဆိုတဲ့ဇာန်နဲ့ဉာဏ်ဒီကားလို့ဆိုလို့ရှိရင်ဒဂရမတို့ဒုက္ခသစ္စာကိုဒုက္ခသစ္စာလို့ဘာမှမရောတော့ဘူးဒုက္ခဆိုတာနည်းနည်းမှမပါတော့ဘူးဆိုတဲ့ဆုံးချက်ကိုကြားသွားလို့ရှိရင်ဒဂရမတို့ဒီမတ်တန်တဲ့ခန္ဓာဒုက္ခတွေကြောက်ပြီးကြတာနိဗ္ဗာန်ဉာဏ်ပေါ်ပေါက်လာလိမ့်မယ်။နိဗ္ဗာန်ဝေဒီလာလို့ပြီးတော့ခန္ဓာနဲ့သက်သက်တယ်။ခန္ဓာကိုဖောက်ထွင်းပြီးကြတာဒုက္ခသစ္စာလို့လည်းသိလိုက်ပါရော့။ဒုက္ခသစ္စာအမှန်ကြီးတဲ့ဉာဏ်ကမဲ့ဉာဏ်တွေဖြစ်လာတော့ဒုက္ခကသက္ကံနဲ့ချုပ်သွားပြီးဒဂရမတို့ဉာဏ်ရမှာဒုက္ခនិရောဓဆိုတာတရားကျွယ်ဥလာဘူးပေါ်လာမှန်ပါဗျာဒုက္ခនិရောဓပေါ်လာတာနိဗ္ဗာန်ပဲလို့မှတ်လိုက်ပါမှန်ပါဗျာဒါဆိုတရားဓမ္မတော့ဘုန်းကြီးဟောတဲ့ဒီဟာနာရထောက်ပါမှန်ပါဗျာရတဲ့ဉာဏ်လေးပဲလွတ်မှာမှန်ပါဗျာဉာဏ်ကလွတ်လိုက်တော့ဗာဖြစ်လာမှန်ပါဗျာဒါထွက်လာလို့ရှိရင်အဲ့ဒါဒီကားလို့ဆိုလို့ရှိရင်ဒုက္ခပိုင်ပိုင်နေနေသေးတဲ့ဉာဏ်ဖြစ်သွားရောက်သက်တာပဲတဲ့သက်တဲ့ညာဒုက္ခပန်းမနေနေသိသွားတော့ကြောက်တရားဓမ္မတို့သိရပုဂ္ဂိုလ်ဟာစွန့်ဉင်တဲ့သဘောတိုးမလာဘူးဒုက္ခမှန်သေးတော့ဇကွေ့တဲ့ကောင်ဘုရားခွေ့စိတ်ကောင်မှန်သေးတဲ့အခါကျတော့ရှင်းရင်တရားဓမ္မတွေယခုအနာမှာပဲထားတာမကြိုက်သလိုယခုမှန်နေခြင်းလို့ယခုစွန့်ပြစ်ခြင်းနဲ့ညာနေမလာဘူးအဲ့ဒါညာထက်လာတာလို့မှတ်လိုက်သမ်းပါကကွာရောခွဲဆိုပြီးကလာလွတ်ရပြစ်လိုက်တဲ့အစာဒီတဲ့ဒဂရမတို့ကမင်းညာဖြစ်ပါတယ်။ဒါကြောင့်ဒဂရမတို့ဘုန်းကြီးတို့ရဲ့ဒေသနာဟောတဲ့ညာကိုနားရယူပြီးခံရတဲ့ပို့ပေးကြမှာနားရယူပြီးဘယ်လိုပြန်လုပ်ကြ။ခံရတဲ့ညာလေးပို့ပေးတယ်။အဲဒီပို့တဲ့ညာညာလေးကနားရယူပြီးခံရတဲ့ဝင်တဲ့ရောက်သွားပြီးဘုန်းကြီးပေးတဲ့ညာလေးအဲ့ဒီညာလေးကိုဒဂရမတွေကဘယ်နေရာမှာတွေ့ရခန္ဓာရဲ့သုပ္ပံညာလာတော့ဘာဖြစ်မယ်ဆက်လာတဲ့အခါကျလို့ရှိရင်ဘယ်နဲ့အမှန်ကြီးနဲ့ဖြစ်ပြီအမှန်ကြီးမှဖြစ်တော့ဒီဒုက္ခကြီးကိုသိမ့်ပိုက်စင်လာတဲ့သွားရောဟဲ့လို့စွန့်ညင်လာစွန့်ညင်တဲ့ညာလဲလာရောဒဂရမတို့မဲ့ညာဖြစ်တာဩဒါဖြင့်ဒဂရမတွေအခုတရားပြောနေတာတရားနာမှုပြောများတော့တာအလောက်ပါသွားတယ်လို့မှတ်လိုက်ကြပါဘုရားနာကဘုန်းကြီးပြောတာနာထောင်ပြီးကြလားအဲ့ဒီနာကနေပြီးရတဲ့အသိဉာဏ်လေးဝင်နေပို့လိုက်ပါဘုရားဝင်နေပို့ပြီးကြလားအဲ့ဒီဉာဏ်လေးဘယ်နေရာသွတ်ကြလဲခန္ဓာရဲ့လုတ်ပေးစမ်းပါခန္ဓာရဲ့လုတ်ပေးတဲ့အခါကျတော့ခန္ဓာထဲမှာဒုက္ခသစ္စာတွေသူဉာဏ်ရတယ်ငါကတော့ထောက်ပြန်တယ်လေလွတ်ပါများလာတဲ့ခါကျမုံပါလိမ့်မယ်စွန့်ညံပါလိမ့်မယ်ဆိုတာမလားဘူး။အဲစွန့်လန်းစောင့်လိုက်ပါရတဲ့ဓမ္မတို့ဒုက္ခပြောက်ပြီးကာလနိဗ္ဗာန်ပေါ်ပေါက်လို့။ဒါကြောင့်ဘုန်းကြီးဓမ္မတွေဒီလိုတရ
ာနာရင်နိဗ္ဗာန်ရောက်တယ်ဆိုတဲ့ဥစ္စာကနာလို့ရောက်တာမဟုတ်ဘူး။တရားနာရင်နိဗ္ဗာန်ရောက်တယ်ဆိုတာနာလို့ရောက်တာလားတဲ့။နာတာကနာရနာတာ။နာနာတဲ့အခါကျတော့နာနဲ့နိဗ္ဗာန်မှမရောက်နိုင်ဘူး။နာကသောတ္တဝါရလို့ခေါ်တယ်။သောတ္တဝါရနဲ့နိဗ္ဗာန်မရောက်နိုင်ဘူး။မနောဝါရနဲ့မှနိဗ္ဗာန်ရောက်တယ်။အဲ့တော့နာရနာလို့ရတဲ့အသိဉာဏ်လေးကိုမနှောတဲ့ဆက်ဝန်းတဲ့ဆက်ပြလိုက်အဲ့ဒီဉာဏ်လေးဘုန်းကြီးပြတဲ့နာရထောင်ပြပတ်သားတဲ့ဉာဏ်လေးဒကာဓမ္မတွေကဝန်းတဲ့ဆက်လိုက်ပါဝန်းတဲ့ဆက်လိုက်တဲ့အခါကျတော့အဲ့ဒီရတဲ့ဉာဏ်လေးကိုဘယ်ပေါ်ထွက်ကြမလဲခန္ဓာပေါ်လွတ်ပြလိုက်တာခန္ဓာပေါ်လွတ်ပြတဲ့အခါကျတော့ဒကာဓမ္မတွေခန္ဓာကပြောလို့ခန္ဓာကကျုပ်ဟာဒုက္ခသစ္စာပါဒုက္ခသစ္စာပါဆိုတာခန္ဓာကပြောလို့အဲ့ဒါညာကလွတ်လိုက်ကြတော့သူ့ပေါ်လို့သာတော့ခန္ဓာကဒုက္ခသစ္စာဟုတ်လားလွတ်လိုက်တဲ့ညာလေးကလည်းဖြစ်လာပြီးလောကုမက္ခသစ္စာကသက်ပါများလာတော့လောကုတ္တရာမက္ခသစ္စာဖြစ်လာလောကုတ္တရာမက္ခသစ္စာလည်းဖြစ်ပါရောတရားဓမ္မတို့ဉာဏ်နဲ့ဒုက္ခကြီးဆုံးရင်းသွားပြီးကာလဟောတို့အလဲအောင်ဖြစ်တဲ့အိဋ္ဌံသာဖြစ်တဲ့နိဗ္ဗာန်ကြီးကဆင်းဆင်းပေါ်လာ။ဒါကြောင့်ဒီနေ့တရားဓမ္မတွေတရားနာရင်အထုပ်ကုန်ပြောနေ။ဘယ်လိုပြောနေတာပါလဲ။တရားနာရင်အထုပ်ကုန်ပြောနေတဲ့အတွက်ဒီကတရားဓမ္မတွေကမှတ်ထားတာကတရားကျွယ်လွယ်တော့ဘုသူတရားနာလိုက်တာတရားဘဝဆုံးသောတာပန်တည်သွားတယ်ဆိုတော့တရားသစ္စာမှသာရတာဟောနာယုံလေးရတယ်ကျေကျေကြီးများဘယ်ဟုတ်လဲဘုရားတဲ့ဘုရားကိုအဲ့ဒီသတ္တဗန်ကြည့်ခြင်းတဲ့ပုဂ္ဂိုလ်ကနာရနာပြီးမှညာလေးကခန္ဓာထဲရောက်သွားရောက်သွားတဲ့ညာလေးကိုသူကခန္ဓာထဲမှာပဲပြန်လွတ်လိုက်မလွတ်လိုက်ခန္ဓာထဲညာလို့ပန်များလာတာဒီနံပါတ်ဖြစ်လာထက်လာတဲ့အခါကျလို့ရှင်ဒုက္ခဖြစ်လို့သူမသိဘူးသိပါရဲ့ဒီဒီနာရယ်နဲ့တည်းဉာဏ်ထက်လို့ဒုက္ခဖြစ်လဲပြီပါရဲ့ဒုက္ခကိုထုတ်ပြောက်သွားဒုက္ခရဲ့ထုတ်ပြောက်သွားပါရဲ့ဓမ္မတို့ဒုက္ခထုံးမှခန္ဓာနဲ့တစ္ဆက်သေးနေတဲ့ဒုက္ခသစ္စာနဲ့တစ္ဆက်သေးနေတဲ့ညောရသစ္စာကတခါတည်းပေါ်လာတော့ပေါ်လာတော့ဟောခန္ဓာဆုံးနိဗ္ဗာန်ရှိတယ်ဆိုတာဒုက္ခဆုံးနိဗ္ဗာန်ရှိတယ်လို့သာမှတ်လိုက်ပါဘုရား။ဒါပြန်ဒီဓမ္မတွေ။ဩတရားနာရင်နိဗ္ဗာန်ရောက်တာမဟုတ်ပါလား။တရားနာရင်ဉာဏ်ရ၊ဉာဏ်ရလို့ခန္ဓာပေါ်လွတ်၊ခန္ဓာပေါ်လွတ်လို့ဉာဏ်ရဆက်ဆက်လို့လာရင်ဒုက္ခဆုံးဆုံးလို့နိဗ္ဗာန်ပေါ်တာပဲ။ဘုရား။ဒါမှအမှန်ကြီးကြပါ။ဘုရား။သဘောပါကြ။ဘုရား။ဒါကြိုတာလေးဆုံးမရတာ၊ဒါလေးတွင်တင်ရတာမမတော့သိဖို့တန်တယ်။ဘုရား။အမှန်ဘုရားမှာတဲ့ရာဓမတို့တရားနာရင်တရားဆုံးနိဗ္ဗာန်ရောက်တာလားကိုဉဏ်ဆက်လို့ကိုနိဗ္ဗာန်ရတာကိုဉဏ်ဆက်လို့ကိုနိဗ္ဗာန်ရတာလို့သိချမှတ်ပါနော်အဲဒါကြောင့်ရဇာနာဖွင့်ထားတာကဝေဒနာဉာဏ်နုပါရဏဘုန်းကြီးဟောတဲ့ဟောဆိုတဲ့ဝေဒနာဉာဏ်ကိုအစဉ်ရောက်တဲ့ဖြင့်ဝါနာတဲ့ဆိုရောက်တဲ့ဉာဏ်တရားဓမ္မတွေရောက်တဲ့ဉာဏ်ကိုပေသင်တတ်တာခန္ဓာပေါ်၌လွတ်တဲ့ပြင်ဟောခန္ဓာပေါ်လွတ်ရအောင်မလားဉာဏ်ဥတ္တရတာခန္ဓာပေါ်လွတ်လိုက်တဲ့အခါကျတော့ပရမလွတ်တဲ့ဉာဏ်နဲ့ဒုတိယလွတ်တဲ့ဉာဏ်တတိယလွတ်တဲ့ဉာဏ်တွေကဆက်ဆက်သွားတယ်အဲ့ဒီလေဆက်ဆက်သွားတော့မှဒုက္ခအစ်စ်ကြီးကြီးကလားဒုက္ခဆုံးကြီးနိရောဓဆိုတာဒုက္ခဆုံးမှာပေါ်လာတော့အဲ့ဒါကြောင့်ဒုက္ခဆုံးဒီတရားနာရင်သူ့မှာဒုက္ခဆုံးတဲ့ညာသူ့အကိုလွတ်လိုက်တာနဲ့နိဗ္ဗာန်ကြီးပေါ်လာတာ။ကျမ်းမလားကျမ်းပါဗျာ။အဲ့ဒါကိုဘလောက်သေးသေးချာချာပြောတဲ့ဆရာသမားနဲ့မတွေ့ရောဟူတရားတော်သွားနာအောင်ပါပဲတရားနာဆုံးနိဗ္ဗာန်ရောက်တာတွေဝိသုတွေအများကြီးပဲဆိုတော့ကိုယ်အလုံးမပါဘူးနာရတဲ့ရတယ်လို့တရားကျိုးလို့ရှင်းတယ်။မှန်ပါဗျာ။ဟုတ်ပါရဲ့လား။ဟုတ်ပါဗျာ။ဒီသရဏညာကိုနာရဲကယူသူသူဒါကဓမ္မတွေကကိုယ်ညာရတဲ့ညာလေးကိုယ်ခံတာလည်းတွေ့အောင်မှန်ပါဗျာ
မလွတ်ရဘူးကိုခန္ဓာရဲ့တကယ်လွတ်ပါအောင်လွတ်တဲ့အခါကျတော့ဉာဏ်ဉာဏ်ပါဖြစ်လာအဲဆက်လာတဲ့အခါကျတော့မှဒုက္ခပိုင်ပိုင်ဉာဏ်ဉာဏ်ပြည့်အောင်မှဒုက္ခကထုတ်ပြီးတော့လာဉာဏ်ဆဲလို့ဒုက္ခထုတ်တော့ဉာဏ်သက်တဲ့ပုဂ္ဂိုလ်မှာနိရောဓရောက်လာပေါ်ကြအဲဒါကြောင့်ဒါနဲ့ပဲတရားနာကြီးပြောရတယ်နဲ့တရားကျယ်အနိုင်ဝိတ်ရှိသွားတယ်။ရှင်ရင်ရှိပါလေတဲ့။ဘုရားဓမ္မတို့ခွင့်ပြောတာနားရဆောင်ရနော်။ဆရာတွေရတဲ့ဉာဏ်လေးပဲဆက်လွတ်ကြ။လွတ်တော့ဒီချိန်မှလွတ်မလားများများလွတ်ပေးကြ။များများလွတ်တော့ဘာဖြစ်မလဲ။အဲဉာဏ်ထက်လာလို့ရှိရင်ဒုက္ခပိုင်ပိုင်ဉာဏ်ဉာဏ်သိတဲ့ဉာဏ်ထက်လာခြင်းကြောင့်ဒုက္ခပိုင်ပိုင်ဉာဏ်သိပါလား။ပိုင်ပိုင်နိုင်နိုင်ပြီးတော့ဒုက္ခဆုံးပြီးတာလားအဲ့ဒီဆက်တဲ့ဉာဏ်ပြီးနိရောဓဘက်ကိုကျေးဝင်သွားတော့တယ်လို့မှန်လားနိဗ္ဗာန်ဘက်ကျေးဝင်သွားဘဝနိဗ္ဗာန်မြင်သွားတော့ပေါ့သိဖို့ဓမ္မရတ္တကရှင်အဲ့တော့ဉာဏ်လာလို့ပါရုခေါ်နေရမှာလားဉာဏ်နဲ့သန္တာကိုယ်ရသောနေရဓမ္မတွေကရှင်းဆုံးလာတော့ဟိုပါဠိခေါ်တဲ့အကျိုးကလည်းဘယ်ဘောကဘယ်တဲ့ဘောအပင်မလားဘူးဆိုအပင်မလားတာလေအခုဒီပါဠိခေါ်နေဆရာတော့ဘုန်းကြီးကဒါလည်းပြောလိုက်ဒါသာလည်းသုံးနဲ့ကလေးပြောလိုက်ပြောတာလေခင်ဗျားတို့ကပါဠိခေါ်လိုက်ဆိုတော့အပင်မလားရုံလုံးနေတာနိဗ္ဗာန်မှာရအောင်မလုပ်ခဲ့ဒီလိုတော့မှာမဟုတ်ပါဘူးတကယ်ဘုရားတန်တာကိုတကယ်ကြည်ညာတယ်ဆိုတော့ဟောတဲ့တရားဝန်သားကတော့ထောင်ရတဲ့ဉာဏ်လေးကိုဉာဏ်လေးဟာခန္ဓာရဲ့လို့ခန္ဓာရဲ့ဉာဏ်လို့တော့ဉာဏ်ဖြစ်ဉာဏ်ဖြစ်တဲ့အခါကျလို့ရှိရင်ဒုက္ခကိုသိစားပြီပြီးတော့ဒုက္ခချုပ်သွားဒုက္ခချုပ်တဲ့ဉာဏ်ဉာဏ်ရတာကပေါ်လာအဲဒီလိုပေါ်လာတော့မှမမတော့သုတ်တ်ပြီးရဲ့အဲ့ဒါဘာလို့ခေါ်နေပေါ်လာကိုယ့်ထဲဉာဏ်လွတ်နေပေါ်လာအဲ့တော့ဘာလို့ခေါ်တာကျေစုမရှိဘူးလားဆိုတော့ကိုယ်ကပါဆယ်ဝါပဲမလားလားလောက်တိုက်ကြည့်တယ်မိဘမရဘူးညာလို့နေလို့ရှိရင်ဗျဒါဖြင့်သာဓုခေါ်ရမလားညာပဲလွတ်ကြတော့သာဓုကြောင့်မင်းလွတ်ကြတာသိရတော့သာဓုကရန်ခေါ်ပြီးကြလားဘုန်းကြီးကဒါသာပြောလိုက်နဲ့ပြောလိုက်ဗန္ဓိသနာနဲ့ပြောလိုက်လို့ရှိရင်ဒါဓမ္မတွေကဖြစ်သေးတယ်အနေကဖြစ်သေးသာရဏမလာခေါ်ပြီးသာဓုခေါ်တာပဲလို့မလားဘူးလေ။ဒါတော့လည်းရှင်းကုန်။ကိုယ်ဉာဏ်ခန္ဓာကိုယ်ရဲ့လွှဲရမယ်လို့မြင်ကြပါဘူး။အခုတော့ဘယ်နဲ့လောက်ကြမလဲ။ဟောတဲ့ဒီအဝနာပါ။နားလို့ရတဲ့ဉာဏ်လေးကိုဘယ်နဲ့ကလွှဲရမှာပါလဲ။အရှင်ကလွှဲတော့ဘာဖြစ်လဲ။ဉာဏ်ထက်လာတော့ဒုက္ခပါဖြစ်မယ်လေ။ဒုက္ခချုပ်သွား။ဒုက္ခဆုံးပြီးဘ누구ပေါ်လာမယ်ရှင်။ဉာဏ်ရောဓပေါ်လာပဲဆိုတော့ဩော်ဒါဖြင့်ဒုက္ခရုခေါ်နေတာကဉာဏ်ရောဓမပေါ်ဘူး။ဒုက္ခလည်းမဆုံးဘူး။သဘောကျ။အဲဒါရုမကောပဲနဲ့ခန္ဓာကိုယ်လည်းပဲနှလုံးသွင်းပြီးဉာဏ်ထဲအောင်လုပ်နေမှာ။ဆိုလို့ရှိရင်ဖြင့်ဒကာဓမ္မတို့လိုချင်တဲ့ငကိုယ်လုံးကဘုရားကသူ့ပေးလို့ရရှိဩဃာကဆိုတဲ့ဝိဘဝဆိုတဲ့နဲ့နိဗ္ဗာန်ရပါလို့ခင်ဗျားတို့ကပဲအစိုးရဒါလို့အမိစ္ဆာတဲ့ခင်ဗျားတို့ကသာဓုခေါ်ပြီးနားရသူကြီးရောက်ရှင်လာတဲ့စသုံးဘယ်တော့ကောင်းကောင်းမှာခင်ဗျားတို့ပဲကဘုန်းကြီးလာတော့ရောက်ရောက်ချင်းဆိုတော့နိဗ္ဗာန်ရပါလို့ပါဘူးသာဓုခေါ်တဲ့နဲ့စသုံးတော့နိဗ္ဗာန်ရပါဉာဏ်ကိုလွှတ်လိုက်လို့ရှိရင်နိဗ္ဗာန်ရပါပဲဆိုတော့ကိုယ်ပထမပြောတဲ့စကားနဲ့ကိုရောက်ရှင်တဲ့အလုံးနဲ့ကမ်းမှန်ရရပြပါဒါကသဘောပါကိုပထမရှိခိုးထားတဲ့သူတော်တော်နဲ့ကိုညာနဲ့ခိုက်သွားလို့ရှင်တော့နိဗ္ဗာန်မရဘူးအဲ့ဒါသာရုမခေါ်နဲ့လို့ဒါကကျွဲဟောတာမဟုတ်ဘူးသာရုခေါ်တာနဲ့ကျေးဇူးများတယ်လို့ဟောတာပြန်မလားအဲ့ဒါကြောင့်သာရုကံကမနေဘဲနဲ့ညာကံကဒကာဓမ္မတွေနည်းကြည့်ရတဲ့ဉာဏ်တန်းကနေစမ်းပါဆိုတာကိုလည်းယနေ့တောင်းပါလေ။ဒါကြွယ်ပါတဲ့လို့။အဲကိုဉာဏ်နဲ့ကိုခန္ဓာကိုယ်လေးသိချင်းနေတာ။ပါရုဒန်းကပါရုဒန်းကမနေဘဲနဲ့ဉာဏ်ကြည့်ရတဲ့အတန်းကနေပြီးနာရလို့ကျင့်ခြင်းဒ
တရားဓမ္မတို့တရားပွဲဆုံးမှာကိစ္စပြီးပါပြီ။ပြန်မလား။ဒါရက်ပဲတရားစကြပါလို့။တရားဓမ္မတွေခြေထဲမှာဒေဝဒိတတုတ်ကိုဟောမယ်။ခြေထဲမှာဒေဝဒိတတုတ်ဆိုတာရှားမှောက်ဘုရားသခင်ကိုရမကြီးပွင့်လာတဲ့အခါကျတော့ဒိဗ္ဗဆက်ကိုဝိညာဉ်နဲ့ရှင်းလိုက်ပါနော်။ရှင်းလိုက်တဲ့အခါကျတော့ဘုရားကမကြည့်မီသေးဖို့ကာလမှာတတ္တဝါတွေကိုယုံကြည်အောင်သူဘာပြောလိုက်ကြတော့ဆိုတော့ဘွားကအိမ်ကြီးရှင်ပြီးကာလဆောက်ထားတယ်ငါကလည်းရတာခိုင်းနေတယ်အိမ်ကြီးကအပေါက်တွေကိုတွန်းထားပြီးဒီကာလဆောက်ထားတယ်တရားကျွေးဘုရားကလည်းခိုင်းနေအဲ့တော့ဒီနေမှာတပေါက်စီရှိပြီးဒီကာလမှာဒီငါလူဖြတ်သွားတယ်ဒီငါလူပြောင်းဝင်လာတယ်ဆိုတော့လည်းခိုင်းပြီးတော့နေရောင်းကုသလူတွေသိလားဗျာအဲ့လိုပဲတဲ့ငါဖျားဖြစ်တဲ့နေရာစပြီးဒီကလာဒိဗ္ဗစကုဆိုတော့ညာဘူးငါရတဲ့အခါကျတော့အပေသွားတဲ့ပုဂ္ဂိုလ်လည်းမြင်တော့သုကတိသွားတဲ့ပုဂ္ဂိုလ်လည်းမြင်တော့ကိုယ်ရင်းနေတာသူပြောကိုယ်ရင်းနေတာသူပြောပြီးဒီကလာလာတော့ဗုဒ္ဓဓမ္မတို့ဖျားကနေရာကဟောတဲ့အခါကျတော့ပြောကံရားတွေနဲ့ဟောတာကကိုယ်ရင်းမြင်ဟောတာကိုယ်ရင်းမြင်ဟောကိုယ်တိုင်ဟောတော့ငါကိုယ်တိုင်မြင်တာငါဟောမယ်ဆိုပြီးဒေဝဒူတတ်တော့ဒေဝကနတ်ပေါ်ရဒူတတ်ကဓမ္မသေမင်းဓမ္မတုတ်ကိုငါပြောမယ်ဘာတုတ်ပြောမှာသေမင်းဓမ္မတုတ်ကိုဒကာဓမ္မတို့ငါဟောမယ်ကိုယ်တိုင်မြင်တာငါပြောမယ်ပြောတာကြားတာကိုယ်တိုင်မြင်တာဒါကြောင့်ယုံမယုံမပါမလားဘာကြောင့်လဲများကိုယ်တိုင်မြင်လို့ပါဗျာဘုရားကိုယ်တိုင်ဘုရားပြတဲ့နေရာစပြီးကိုယ်တိုင်မြင်လို့ကိုအိမ်နေဆောက်တာငါလည်းရတယ်ဝင်တဲ့ပုဂ္ဂိုလ်လည်းသိတယ်ထွက်တဲ့ပုဂ္ဂိုလ်လည်းသိတယ်ကွာအချိန်ကြာရင်လည်းသိတယ်ကွာဆိုပြီးကြလာဒီဥပမာနဲ့သူသိသိချာချာဒေဝဒိတ္တဆိုခေါ်ပါဘူးမှန်ပါဗျာအဲ့တော့ယောဂံညာနဲ့ဒါကဓမ္မတွေကဦးမြေကံနဲ့တေကျောက်ဆရာကောင်းတော်ဦးစာအစာဦးခင်ဒီလိုပါတယ်။သဘောကျ။တောက်တဲ့ဒီလိုပါတယ်ဆိုတာသူများရေးထားတဲ့တစ်ဆင့်စကားတစ်ဆင့်ကြားပြီးတစ်ဆင့်ကူးတာတော့မှတ်လိုက်သမ်း။ဘုရားကမရေကိုဟောတော့မယ်ဆိုတော့ဒီလိုတစ်ဆင့်စကားတစ်ဆင့်ကြားပြီးကဒီစာအုပ်တွေဖတ်ပြောတာကသူ့ကိုယ်တိုင်ဒိဗ္ဗစက္ခုဆိုတဲ့မျိုးလုံးနဲ့အမြင်နဲ့ပြောတာ။အမြင်နဲ့ပြောဒါဖြင့်ယုံကြပါတော့သူကိုယ်တိုင်မြင်လို့ပြောတာတဲ့ကွာလည်းငါမြင်တာငါပြောမှမင်းတို့သတိထားကြဝိပဿနာအလုံးမလုပ်တဲ့ပုဂ္ဂိုလ်ပဲဆိုဆိုတာငါသေချာပြောပြမယ်ဆိုပြီးကြတာဘုရားသခင်ကိုရမေကြီးကြီးပြောကြတယ်တဲ့ဘယ်လိုပြောတော့ဆိုတော့ရှိရင်တဲ့လူတယောက်နေသွားတယ်ဆိုတော့ရှိရင်တဲ့နေရာလူတွေကတခါတလေဖမ်းတော့တာပဲကွာကံအပြစ်ချလိုက်တော့နေရာရောက်သွားတော့နေရာရင်းနဲ့သွားကြည့်ကံအပြစ်ချလိုက်တော့နေရာရင်းနဲ့သွားကြည့်သိတယ်ပြီဖမ်းနေရာရင်းနဲ့သွားကြည့်ဖမ်းတာပဲဖမ်းပြီးကြလာတရားသူကြီးနဲ့ဒီတဲ့ယမမင်းကြီးကိုပို့လိုက်တာပဲသူကကံပြစ်ချလို့ရောက်သွားတယ်ရောက်သွားတဲ့နေရာတဲ့ကောနေရာရင်းကဖမ်းပြီးတရားသူကြီးနဲ့ဒီတဲ့ယမမင်းကပို့လိုက်တရားဓမ္မတို့ပဲရောက်သွားကံအပ်ပြစ်ရတယ်လို့ငရဲရောက်သွားရောက်သွားတဲ့ခါကျတော့ရှင်ငရဲရင်းကဖမ်းပြီးယမမင်းထံပို့လိုက်ကိုယ်တိုင်မြင်လားနော်အာဘုရားလေးဘုရားဘုရားဘုရားဓမ္မတော့ကိုယ်တိုင်မြင်လားဘုရားလေးအဲ့ဒါယနေ့ဖြစ်ဘုရားတို့ဓမ္မတွေမြစ်တိုင်းရှိတာပြီးကာလဩဒီကောင်တော့ပြန်ဆရာဘုန်းကြီးဟောတော့မှာပဲဘုရားအမြင်တိုင်းပြောတော့ပါပဲဒီလမ်းကိုပြိတ်ဖို့လဲသူပြင်လာတော့ပြန်လိုက်မှတော်မယ်ပါဘုရားဒါကိုလည်းဒေချာချာသောစီကြီးကသုံးပြည့်ချက်ချက်ထားပါဆိုတာကိုလည်းပြောရပါတယ်ယမမင်းကြီးကရောက်တဲ့အခါကျတော့ယမမင်းကြီးကစစ်အမယောက်ျားတို့ယောက်ျားမိန်းမပြန်မိန်းမပေါ်ဗျာဒီမှာမင်းကြီးကဒီရင်ရဲရင်ကဖမ်းလိုက်ပြောတယ်ဗျာသူပြန်မှာ
မကောင်းတဲ့အသာရသမီးရှိပါရင်လည်းရှင်းကုန်လာခဲ့ပါလေကိုရေးကိုယ်ကမပါပါဘူးဒီဘုက္ခုရှိသေးပါဘယ်နည်းနဲ့ထိုက်တန်တယ်ဆိုတာသို့ပြီးကလာဟိုကရှိသေးတယ်ရှိသေးတယ်ဒီမှာမရမောင်လူကသင်္ကြန်ရတဲ့ဆိုရင်လူပြေမှာကလေးလေးတယောက်တော့မင်းကမွေးလာတဲ့ကလေးငယ်လေးများမင်းမြင်ဘူးရလားမေးလိုက်တယ်ဒီမှာမင်းကြီးကဒါရဃာရမတို့သင်္မဲတမန်ပေါ့ရမြင်မှုပါလေလို့ဒါကစိတ်ဆွတ်တယ်နော်မြင်ရတာကြာဩဒီကလေးကသူ့ဘုရင့်ဘင်းနဲ့ကြီးရတယ်သူသူငါသူမကြွနိုင်တယ်သူကျင်ကြီးသူကျင်ငယ်နဲ့လုံးကဆွေးကနဲ့ရေလည်းမတောင်းတာအစာလည်းမတောင်းတာဩဒီရှင်မျိုးကြောက်လိုက်ရဲ့ငါလေးကလို့ဆိုရင်ဒါလေးမြင်လို့ဖြင့်ဒီဟာမျိုးမဖြစ်အောင်သူတော်ကောင်းလို့လုတ်ပါတော့မယ်ဒီဒုက္ခလည်းအစိုးကြီးတဲ့ဒုက္ခပါလားကိုယ့်လက်ကိုယ်ရှိပါပါသန်းနဲ့မစွန်မမစွန်မကန်ဒုက္ခမှန်ဖြစ်နေတာတဲ့ရောက်ကြကောင်းပါလားဆိုပြီးကြလားအမောင်လူသားဟုတ်လားဝိညာဉ်သင်္ခါရအလုပ်လုပ်တာကနဲ့ဓမ္မတော့ခန္ဓာ၅ပါးဘာသစ္စာလဲဝိညာဉ်နာယုဘလာနာဖတ်တဝေဒနာဆိုတဲ့ဒုက္ခသစ္စာမရဘူးလားအဲဒါသူလူသားလို့ဆိုလို့ရှိရင်အစ်ခံတော့ကကျွန်တော်မေးတယ်ဒါတွေသတိမရပါဘူးလို့မသိရဘူးလားအဲဒါအတိတ်ဘဝကသူအဝိဇ္ဇာနဲ့ရှင်ကုန်းလားအဝိဇ္ဇာဖြစ်ဖြစ်သင်္ခါရဆိုတော့ဓမ္မကြီးပါရမီရှိဝါရေးကိုကာယကံဝစီကံနဲ့မလုပ်ရဘူးကာယကံနဲ့ဘဝဝစီကံနဲ့ပြောမလုပ်ရဘူးသူပြန်ကံနဲ့တော့ဘဝတောင်းလာဘူးသူတဲ့လူတွေကမလာဘူးလားအဲ့တော့ဝိညာဉ်သိစရာသင်္ခါရနဲ့မင်းချိန်ကုန်လေတဲ့ဆရာဟောမင်းဒုက္ခသစ္စာမင်းရပြီမရသေးဘူးလားဒီမှာစပ်သွားလို့စပ်ပါသင်္ခါရနဲ့ဝိညာဉ်မစပ်သေးဘူးလားစပ်သွားတော့ဝိညာဉ်နာယုတ်သလနာဖသဝေဒနာဆိုတာဓမ္မတွေပရိစ္ဆေသမုပ္ပါနည်းရတော့၅ပါးခန္ဓာဖွဲ့လိုက်ကြတယ်ဒါခန္ဓာ၅ပါးယခုတရားနာနေတဲ့ခန္ဓာ၅ပါးအစားရယ်ဒီကြည့်ရကြံပါသစ္စာ။ဩဘေကာလမြတ်ကျုံးနေပါလေ။ဩသစ္စာပံယခုတရားနာရင်ရတယ်။တရားနာရင်ဘာသစ္စာရ။ဒုက္ခသစ္စာရနေတယ်ဆိုတာပေါ်ရ။ဩဘယ်နဲ့ရော။ဒုက္ခသစ္စာကြီးရပါလေလုံမဲတဲ့ကာနောက်ဘောကကျွန်တော်မေ့ခဲ့ပါလေ။မေ့လို့လုံးပြီလို့ရလုတ်ခဲ့ပါလေ။လုံးလို့ကျွန်တော်ဒုက္ခရောက်ပါလေ။မကျင်းရသေးဘူး။ဟောမြေဒီတိုင်းမှတ်သားပါ။ဒါနဲ့ယမမင်းကြီးကယမမင်းကြီးကဓရမတွေမင်းကွာဒီကလေးလေးကတော့သေမင်းတမန်กว่าဒေဝဒူဇဆိုတာသေမင်းတမန်အဲဒါလေးကမင်းသတိပေးနေလားမင်းဒီလိုမနေနဲ့ဟောဒီဒုက္ခကြလေးလို့မင်းဒီကားလို့ဆိုလို့ချင်းချင်းဒုက္ခသစ္စာလေးသိရလိမ့်မယ်ဒီဒုက္ခလွတ်အောင်သူ့မြင်တဲ့မင်းကဒုက္ခလွတ်ရလွတ်ကြောင်းပြတဲ့ဝိပဿနာအလုပ်ချင်းမဲဆိုင်ကိုဆိုင်လုံးမှာပဲဆိုတဲ့ညာမပေါ်ဘူးလားမင်းလုံးခဲ့တဲ့ဘဝကဆိုတော့ကျွန်တော်မေ့နေတယ်ဆိုတော့ကြားလို့ရတယ်။မို့ဒီမေ့ဒီမင်းပါလုံးနေလို့ဆိုတော့တာယုသမီးစီဝါရေလုံး။ဒါပြန်မဲအခုယမမင်းကြီးဆံရောက်တော့သူဘာသစ္စာဖြစ်။တိုင်းနေရာဓမ္မဘာသစ္စာနဲ့နေရ။နေရာဒုက္ခသစ္စာလုံးမလိုက်ချမ်းမ။မေ့ရဲ့မေ့ဒီတာယုသမီးဆိုတဲ့သင်္ခါရလုံးလို့မေရာဝိဇာသာယသမီးလုပ်တာကသမာဓိဩတာပြင်ဒီမှာသေပြီးချောင်းနဲ့ဓာတ်တဲ့ခန္ဓာဘယ်နှပါးရပါသစ္စာသုခာသာဘယ်ကာလပါဩယမမင်းရှိဆိုတဲ့သစ္စာပံကာလယမမင်းရှိရောက်နေပြီဒီကဓမ္မသဘောပါရောက်ချင်ပြီပါဒီကဓမ္မလေအမတန်ကြောက်ကြကောင်းတဲ့ဆိုတာပေါ်လားတိုင်းတာနဲ့ပဲတော့မင်းတည်းမေ့တယ်ကွာဆိုပြီးကြတာဒါရင်းမင်းပြည့်မင်းဒီဥပဒနာလောက်လောက်ကိုတွေ့ရမှရှားပါတော့မယ်ကလေးလေးတွေကဒကာဓမ္မတို့အိမ်မှာတရားဆရာလေးဖိုက်ဆက်မှာမှန်ပါဗျာဒီဒုက္ခလေးသူ့ရင်းနဲ့သူ့သမင်းနဲ့သူ့ရှင်ကြီးနဲ့ဘာမှသူ့သဘောတတ္တရာဒီလက်ဆုံးများတော့လဲသူ့ဆိုင်ရင်သတိအကုန်သုံးပါမတုံးဘူးလားဆေရရပါဘုရားမကွာနိုင်ဘူးလက်ကပါပါယူနိုင်မဇ္ဇကပါပြောနိုင်ဒုက္ခကြမှာဟုတ်ပါရဲ့အဲ့ဒီဒုက္ခကြလေဉာဏ်လို့ဖြင့်ဩဒီဒုက္ခလွတ်အောင်ငါတို့တော့ပြန်ဝိပဿနာအလုပ်ဆိုတဲ့ခန္ဓာဉာဏ်ရောက်လို့လုတ်ပါတော့မယ်လို့ဉာဏ်နဲ့ဉာဏ်ဆုံးတဲ့ရစ်ချပါ
ဆုံးရခြင်းမချရရင်ဖြင့်ညီမမင်းကမင်းတည်းမေ့ပါလားဟုတ်ပါရဲ့ကျွန်တော်မေ့ခဲ့ပါတယ်ဆိုပြီးတောင်းခန့်ချအဲ့တော့မင်းမေ့တဲ့ဆရာကွာတဲ့မင်းမင်းမလည်းဒီပင်ကြီးရဲ့ပင်ခါဒီကျိုးလေးပင်ကြီးရဲ့ကိုမင်းမင်းမလာပြီးအစားထုတ်ခံရလဲမရဘူးမင်းအမေသေးကအစားထုတ်ပြီးကျုပ်သားပြန်ပဲမရောက်ပါနဲ့အဲကျွတ်တော့ပဲချပါလို့အစားထုတ်ပဲလည်းမင်းမှမလာဘူးဘုန်းကြီးအားအလုပ်လည်းမဟုတ်ဘူးမင်းအလုပ်ဖြစ်တယ်မင်းလုပ်ခဲ့တဲ့အလုပ်တွေမင်းမေ့တဲ့အလုပ်တွေသဘောကျဝိညာဉ်ဖြစ်တဲ့သင်္ခါရအလုပ်ကိုလုပ်ခဲ့တာဟုတ်လားရှင်းရအောင်ဘာလုပ်ခဲ့တော့ဝိညာဉ်ဖြစ်တဲ့သင်္ခါရအလုပ်တွေလုပ်ခဲ့ပါတယ်လို့ဆိုတဲ့ပြည့်အဲ့ဒါမင်းရမယ်ပြည့်ရမင်းသာခံလိုက်တယ်ဆိုပြီးကြတာရဲ့သားတွေကလည်းပြီးတော့ခေါ်ရင်ခိုးနာကျတဲ့ကျန်တော့လည်းမြဲမိကတဟုတ်ဘူးခိုးနာကျတဲ့ကျန်တော့လည်းပါမင်းရဲ့ကလည်းဓာတ်တွေကလည်းပြုတ်ကြခိုးနာကြည့်တဲ့အခါကျတော့ရှင်ကြီးကမြဲတယ်မှလည်းပိုးလေးလောက်တွေကတောင်လောက်နဲ့ရိုးရင်းရှင်ကြီးတွေသုတ်ကမ်းလိုက်ကောင်းလေးကလည်းပြုတ်လို့မင်းအဲ့ဒါတွေမင်းမြင်တော့အဲ့ဒါမင်းမေ့လာတဲ့ဝိဇ္ဇာသစ္စာသင်္ခါရသတ္တိကြောင့်မင်းကသမှုရိယသစ္စာသာလောက်ခဲ့တယ်မကြီးသမုဒိယသစ္စာကမေတ္တာဓမ္မတွေကျုပ်မေ့တယ်တော့သိခံပါလို့ပြောပေမဲ့အဝိဇ္ဇာသစ္စာသင်္ခါရပဲပြီးမှခံနိုင်ဘူးဘုရားရင်းမေးလားကျုပ်အားယနေ့တော့ဖြင့်မေ့သွားတယ်ဘုရားစစ်ကိုလေးတော့မေ့သွားတယ်အဲဆရာဘုန်းကြီးမှာကြတယ်ဘုရားရှင်မှာဆန္ဒခံနာညာနဲ့စိုက်ပါဆိုတာလေမေ့သွားတယ်ဆိုတော့ပါပါလိမ့်အဝိဇ္ဇာသစ္စာသင်္ခါရသစ္စာသိပြီးကြမ်းမယ်လားဘုံခန္ဓာ၅ပါးဘာသစ္စာမေ့တာကဘာသစ္စာအဲရတာကဒုက္ခပါဘွားတော်တရားဓမ္မတောင်းပါမရဘူးဒါနဲ့ကျန်တော့ပြန်လိုက်ပါလေကျုံမေ့သွားတယ်ဒါလေးဖြင့်သိက္ခာမန်ကျုံပေးလာမယ်ဆိုရလေမပေးမိဘူးဝိရေကကျန်တော့ကြံ့နေလိုက်ဆိုတာသိတယ်ကျုံလည်းပေးမလို့ရေးလိုက်ပြန်မေ့မင်းနေတယ်အဲမေးတာလားတရားသမားတို့ဝိဇ္ဇာသတိချက်သင်္ခါရလားဘယ်လိုလုပ်မလုပ်ဖြစ်တာရောဒါပြန်သေးသေးချမ်းမဲ့နဲ့ခန္ဓာ၅ပါးမရဘူးဘာသစ္စာဒါတရားသမားတို့မေးပြရကြီးကြလားသေးကြလားကျင်းရကောင်းပြီဒါပြန်တရားသမားတို့အမောင်းနဲ့ပြည့်ပြီအမောင်းမေ့ပြည့်ကြတဲ့ဆက်အမောင်းသာရင်ခံလိုက်တယ်ဆိုပြီးကြတယ်သင်္ကေတဆက်တယ်ဒါကမှန်ကြတော့လားဒါကဓမ္မတော့ခေါင်းကမှန်လာတဲ့လူတွေကကံပြည့်ကြတော့ရောက်တဲ့နေရာရောက်လာတဲ့ပုဂ္ဂိုလ်ကစစ်တမ်းလေးမဲမဲတာမဲပြည့်မဲသာခံလိုက်တယ်မဲမဲမဲဖအဲမဲသာမင်းမဲသာသမီးမင်းကိုယ်ွယ်တဲ့ရံဖုန်ကြီးအဲ့ဒါတွေဘာမှမဆိုင်ဘူးမင်းမေ့တဲ့ပြည်ဟာမင်းသာကျိုးပေးခံရမယ်လို့ဆုံးဖြတ်လို့ချက်တယ်။ညီမမင်းကြီးကဘလို့ကြောက်ကြောက်ကောင်းဒကာဓမ္မတွေမင်းနဲ့ရတာကလည်းကျိုးပေးမှလည်းအခုဘုဒ္ဓကြီးချရင်အခုတည်းဟိုတည်းရောက်တော့မယ်ဆိုတော့သူသိနေပြီ။ဘလို့ဆိုးသွားတော့အဲ့ဒါကြောင့်ကလေးဉာဏ်တိုင်းဉာဏ်တိုင်းယမမင်းကြီးစစ်တာနားထောင်ပါဘုရားဒီဒုက္ခလော့ကျိုးရမယ်လို့ဘယ်ကလေးဉာဏ်လဲဒီကလေးကဒုက္ခသစ္စာလေးသူကျေသူလက်သူနဲ့လုံသူကဘာမှအသုံးချလို့မရရအဲဒုက္ခရောက်နေတာမသိကြဘူးလားအဲဒီဒုက္ခမှာလော့အောင်ဖြင့်ဥပဒနာအလုပ်ခန္ဓာစားသိင်းနဲ့အလုပ်လုံးပါတော့မယ်ဆိုတာကလေးဉာဏ်တိုင်းနှလုံးသွင်းပါဖြစ်เสียကောင်းနေတာနဲ့ရှင်နာเสียကောင်းနေတာနဲ့အဲလူသားလေးများများဝင်ဘလို့များလူကျန်လူမွန်လေးဖြစ်လာမလို့နဲ့ပျောက်လုံးနေတဲ့အချိန်ကုန်နေပါနဲ့တရားကျွေးရသဘောပါလားအခုတော့ကလေးနေခင်ဗျားတို့ကကိုယ်လုံးလုံးဖြစ်သလားကလေးပဲကိုယ်ရင်ရှင်ကျန်သလားတရားကျွေးရှင်ရိုးရိုးပြေလို့မအောင်သူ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 လားအဲနောက်ကတရားဓမ္မတွေကကိုယ်ရင်ရှင်ကျန်သလားသောသံဝေဒရယမနာဒီကရှိကြောင်းခင်ဗျားတို့ငဘူမူတွေကုန်ပြောင်းပါခင်ဗျားတို့ကငဘူမူပြောင်းလို့ဖြစ်ရင်လည်းခင်ဗျားတို့အပယ်မသွားမှဆိုလို့တချို့ပုဂ္ဂိုလ်များကလည်းဟောသူ့ဟောရတယ်ရင်းစင်းလိုက်တာဥိမာမသွားချာအမလေးဒီဘိုးကြီးကပယ်ချတော့မလို့ဟောရနေပြီဒါလည်းရှင်မစူးနေပြီမစူးဘူးလားအဲ့ဒါကိုမြောက်ပင်ပြီးဒီကရာပေးမနေပါနဲ့သူ့ခေါ်လာတာ
စိရင်းရည်ပြားမှာလက်ဖွဲ့မတော်ဘူးရမ်းဆုံးလိုက်တာဘယ်ရမွေဝေလိုတော့ဘယ်စမ်းတာတော့အသက်ရှင်နေမေးဘူးရမ်းဆုံးလိုက်တာဘာပြီးလုံးမနေပါနဲ့တဲ့ကိုယ့်ဟာကိုယ်သာတမ္ပဇာရအောင်ဒီဒုက္ခမှာကြောက်ငါလုံးမပဲဆိုတော့ဓမ္မမဲစစ်တမ်းတိုင်းသာလုံးပါပြန်မလားအဲ့ဒါဒုတိယအမောင်အပေါင်းပေးပြီအမောင်သာရင်ခံပြီတော့ဆိုတော့ဒါဓမ္မတွေဓမ္မမင်းကပရိစ္ဆေသမုပ္ပါဒ်နိုင်ပြီလားမေ့ရတာကသစ္စာဘောအတိတ်ဘဝကမေ့ရဘူးလားဝိညာဉ်ပြည့်စရာမေ့လို့လုတ်ခင်တာကာယသမီးရဲ့ရှိပါရဲ့လုတ်ခင်တာလုတ်သေးလေးရှားမဲနဲ့ဘာသစ္စာရအောင်မေ့တာကဘာသစ္စာအခုရောက်ပြီတွေ့ရမှာလားမေးတာကအဲယခုရောက်ပြီတွေ့ရမှာကဲဒီဓမ္မတော့မေးပြသေးသလားကြီးလားအမှန်တန်ကြီးတယ်ဆိုတာပေါ်ကြအဲ့ဒါကြောင့်ခင်ဗျားတို့သားလေးပြုသမီးလေးပြုသုံးတာပြုခါနဲ့နေကြတာဘုန်းကြီးတို့ကဝမ်းမသာတော့မဟုတ်ပါဘူးသားလေးဆုံးလာတာသမီးလေးတယောက်အညွန့်ပေါက်လာတယ်ဆိုတာကိုခင်ဗျားတို့ကတော့ဒီတိုင်းပဲပြောကြမှာရမမင်းစစ်တန်းကြီးတော့ဒါငါလိုက်လို့ကျင်မင်းတို့ဒီဖြစ်မှလော့ရုံးမှပဲကုန်းဒီတကားကကျိုးစားမှပဲဆိုတော့မင်းညာမပေါ်ဘူးလားမေးတာမှန်ပါဗျာကျွန်တော်မပေါ်ပါဘူးဆိုတော့အမောင်မေ့လိုက်ပြီလားဆိုတော့ဝိဇ္ဇာပြည့်စက်သင်္ခါရသွားပြောတာမှန်ပါဗျာပြောဘူးလားပြောပါဗျာဒါကဝိဇ္ဇာပြည့်စက်မှန်ပါဗျာသီရိသမိုင်းနဲ့သင်္ခါရပြည့်စက်မှန်ပါဗျာဝိညာဏပြည့်စက်နာမရူပသစ္စာသာသနာသစ္စာဘာသာသစ္စာဘာသစ္စာဘေကာလဟောသစ္စာဒုက္ခရောက်ပြီတဲ့မင်းဒုက္ခရောက်ဖို့သာပြင်တော့တန်ရဲလာတဲ့ဒီဥစ္စာဒုက္ခရောက်တော့မှာလေဒါပဲဓမ္မတို့ဒဲဒီစိတ်နဲ့ပြင်မင်းဉာဏ်ကြာလေးကတစ်မျိုးဖြစ်ပါဦးမယ်ဆိုမင်းလည်းရလို့ဆိုလူကြီးဉာဏ်မှုလားကွာဉာဏ်မှုပါလေခင်ဗျာဩအကြရစင်းနေရတယ်ကွာသမဏအပြင်းရင်ခကုန်ပြီကွာအဲဒီမဲ့ရစင်းနေကြတယ်ချုပ်လို့အဲနာယောကြီးတွေကလည်းကျေးလို့ခါရလည်းကုန်အဲ့ဒါမြင်တဲ့အခါဒီကုန်းတဲ့ဒုက္ခဝတ်မှငါလွတ်အောင်ရုံးမဲ့သရုပ်သာမြင်တဲ့အခါမဲ့စိတ်ထဲမှာဥပဒနာလှုပ်လှုပ်ပြီးရုံးမှတော့မှကံမာတော့မှခန္ဓာရရလှုပ်ပြီးမလှုပ်တော့ပါဘူးလို့ခန္ဓာရရအပြစ်မြင်လို့ဖြင့်ခန္ဓာခန္ဓာဝေမသစ္စင်နဲ့ညာညာမဲမလာဘူးလားကွာမေးတာမေးတာဒကာဓမ္မတို့ဘုရားမေးတာမေးတဲ့အခါကျတော့ကျွန်တော်နှလုံးမသွင်းမိပါဘူးမေးတယ်ဩအမောင်မေးတဲ့ပြည့်ဒီကားတဲ့ဆရာကြီးဖြစ်ခြင်းဒါပဲပြန်ကြတော့ဒကာဓမ္မတို့ဝိဇ္ဇာတိဆရာဟောဒီပါသစ္စာရဒုရိယမနဲ့ဒုက္ခသစ္စာရမေးပြည့်သေးသလားအဲ့ဒါကြောင့်အများတို့အတွက်ကိုလည်းဘုန်းကြီးများကကရုဏာထူးခြားပြီးကြာကျွေးသေးချာပြောနေရပါဘုရားဒီမှာယမမင်းကဟောမင်းဒုတိယဖြစ်သေမင်းတမန်နေလာတာကိုလည်းဟိုရာသေမင်းတို့လာတဲ့ဆိုတော့သေမင်းတမန်နေလာတာကိုလည်းမင်းကလည်းသတိမရဝိပဿနာလုံးလုံးပါမယ်ဆိုတော့စိတ်ကြီးစိတ်ချသဘောသွားတယ်ကြတော့မင်းမှာမပေါ်လာဘူးဆိုတော့အမောင်မေ့ရဲ့ပြင်းပြင်းရအမောင်အကျိုးပေးအမောင်လုံးလာတဲ့အကြောင်းအမောင်အကျိုးပေးနဲ့အမောင်နေရမှာပဲအင်းမေသမုဒိယသစ္စာလုတ်ခဲ့တဲ့အတွက်ဒုက္ခသစ္စာနဲ့နေလေတော့ပြောတာမှန်ပါဘူးကျင်းမလားကျင်းပါဘူးဘာသစ္စာလုတ်ခဲ့ဒုက္ခသစ္စာပြောတာကျဘာနဲ့နေလေတော့လို့ဆိုတာကျဥပဒနာလုံးမလုတ်တဲ့အချိန်ကဘယ်တော့ရှိတာဒါဓမ္မတို့ခင်ဗျားတို့သေးသေးချာချာသိသေးဒီကရာနေတဲ့ဥစ္စာသေးသေးချာချာနားတော့ဩဒီလုံးမှာတော့ကဲမဲ့ယူမဲ့တို့ပါပြန်မရှိတော့ပါလားဆိုတော့ကြာကျွယ်ဥလဘူးသုံးတဲ့ကမှန်ပါဗျာကြောက်เสียကောင်းလို့ပြောပါတယ်မှန်ပါဗျာရှင်းရလားရှင်းပါဗျာအဲ့ဒါနဲ့မောင်မေ့တဲ့ပြည့်ပြည့်မောင်သားရင်ဆိုင်တော့တယ်ဆိုပြီးဒုတိယမေကွန်ပြောလိုက်သုံးတဲ့ကစပြီးတော့ဒုတိယမေကွန်မေးတဲ့ပရမောသေတဲ့ပုဂ္ဂိုလ်များနာတဲ့ပုဂ္ဂိုလ်များမသိဘူးလားကိုယ်ရင်မကိုမတော့နိုင်ကိုယ်ရင်ကြီးမကိုမစော့နိုင်လို့သူကတော့ငါကရေးသေးသေးရနဲ့ဒါပေမဲ့နေတဲ့အခါဒီကနာပြည့်အပ်တဲ့ဆိုပါလားခန္ဓာလွတ်ရဥပဒနာလုံးမဉဏ်နဲ့နိဗ္ဗာန်ပို့တယ်လို့ငါလုံးပါတော့မယ်ဆိုတာဒီလူနာကြီးနဲ့ပြင်မဲမလာဘူးလားကွာဒီမဲ့တမန်ပြမေးတယ်ကျွန်တော်မေးနေပါတယ်ဟင်သူပြန်ဝိဇ္ဇာတိစ္ဆာသင်္ခါရဟိတလုံးနေတာပါလုံးနေကြတယ်ဒါပြန်ဗာသစ္စာလုံးဒါပြန်သေခြင်းရှားမဲ့နေဒီဆော့ခေါ်တာကဗာသစ္စာနဲ့ဆက်တယ်ဒါ
ဒါဓမ္မတွေခင်ဗျားတို့ဒီလိုပေါ့နေလို့တော်ပါ့။လူနာမြင်လို့ရှိရင်အနာမလွတ်ရလို့ကြောင့်ငါပြည့်စုံပါတော့မယ်ဆိုတော့ဝိပဿနာလုပ်ကိုလုပ်ရတယ်။မလုပ်လို့ရှိရင်အမောင်မေ့ပြကောင်းကကြီးလာသမုဒိယသစ္စာမင်းမဲ့ဒုက္ခခံနေတော့ဆိုပြီးကာလဓမ္မတွေမလာဘူး။သိချက်ပြကောင်းပါလား။ကျင်းလာလား။ဒါနဲ့မင်းမိသားစုကညာစုတဲ့ပုဂ္ဂိုလ်များမင်းမမြင်ဘူးလားကွာလက်သေးတင်နေရဓာတ်နဲ့ခန္ဓာရှင်တန်လေးပေးလို့ကျိုးလေးပေးလို့ဆိုရမယ်မကြဘူးလားကြားဘူးပါဒါခန္ဓာရလို့ပြောရတယ်ဖြစ်တယ်လို့မင်းမသိဘူးလားမသိပါဘူးခင်ဗျာအော်မောင်မေ့တဲ့ဇေသံပါလားဆိုတော့ကျွန်တော်မေ့ပါတယ်ဆိုတော့အတိတ်ဘဝကဝိဇ္ဇာပိစ္ဆာသင်္ခါရကြီးဖြစ်တယ်ဒီဘဝဗာသစ္စာရဆိုင်နေရာဓမ္မတော့ဝိဇ္ဇာပိစ္ဆာသင်္ခါရတော့ဖူးပါဒါကြောပေါ်လာနောက်ကြတဲ့ခါကျတော့ဒကာဓမ္မတို့ယာမေးပြီးဒကာမင်းကလူရောလူနာရင်းနေနေတော့မင်းမေ့တယ်ဆိုတော့မင်းမေ့တဲ့ဖြစ်ပြီးမင်းမဲ့ခံမေတော့မင်းအမေနဲ့မင်းသားမယားနဲ့ဘာမှမဆိုင်မင်းကိုယ်ွယ်တဲ့ဘုန်းကြီးနဲ့လည်းမဆိုင်မင်းစဉ်းညာရရနဲ့မဆိုင်ဒီကြောင်းကိုမင်းမေ့တဲ့ကြောင်းကြီးမင်းဒီမေ့သောသမှုရသစ္စာလုတ်တဲ့တွေ့ညာသောဒုက္ခသစ္စာမင်းကိုယ်ပိုင်ယူပြီးတော့ဒါပဲမင်းဆိုင်သို့တော်ရေဓမ္မင်းကသနာရံနဲ့စစ်ပြန်မင်းကွာလူတွေတွေများမြင်ဘူးလားဆိုတော့မြင်မှုပါလေခင်ဗျာအဲ့တော့ဒီရက်နေ့ရက်သုံးချက်ဘူးရောင်းတော့အရေးတဲ့တော့ဒီတကာလိုက်ကြသူတွေဒီလိုယူလို့အဲ့ဒါလည်းမင်းတော့ဩခန္ဓာရတယ်ဆိုသေလန်းကြီးပါလားမသေလန်းဆိုတော့ဝိပဿနာလုပ်ငါလုပ်ပါမယ်လို့ကအဲ့ဒါမင်းပြန်မလာဘူးလားကွာဒါကဆိုမေးတာဘုရားမေးတာပါလားအဲမိုးရတဲ့အခါကျွန်တော်မေးနေတယ်ဣတိမေကွက်ကြီးသေးနေတယ်မြတ်ဓမ္မတိတဏ္ဍမကွက်ကြီးသေးနေတယ်မြတ်ဓမ္မတွေကမသာဖို့တဲ့အခါကျတော့မသာလွတ်အောင်လုပ်မယ်လို့လာရတာဟာဒီကွက်ရောက်ပြန်ပြီဆင်းရဒီကွက်ရောက်ရင်ဒီကွက်လွတ်ပါမလားဒီကွက်ကဘာသစ္စာဒီကွက်ကဒုက္ခသစ္စာအဲဒါကတည်းကွာဆင်းမလို့ဒီမလို့လာရရလားဒါဟုတ်တယ်ဆိုငါကျလောက်မေးပြီးတော့မှတရားကျွဲမေးပြရတာကုံတုမှာအမေနဲ့ကြီးအမေကြီးပဲသူဒီမှာသူပြောတဲ့ဘာသာဒီသားကြီးလာတော့ဝိဇ္ဇာပစ္စယသင်္ခါရရင်းဖြေပြီးကြလာနေတော့အမောင်အမောင်ပြအမောင်သာဆိုင်နေဆိုသူကနောက်ထပ်မေးပြရမကြည့်တော့ရေသားတွေကတခါတဲ့ဓမ္မတန်လေးဓမ္မတော်ကုသဗံပြာကြီးလူကိုယ်တော်ရှိတဲ့ဗံပြာကြီးပေါ့မလဲဒီကလာအမှန်တန်ဆုံးလာကြတော့မိရဲ့ရဲ့တွေတောက်နေတဲ့သံမေနာကြီးနဲ့ပန်းချုံကြီးနဲ့အပိုက်တစ်ဆယ်ရဲ့လဲရဝါတစ်ဆယ်ရဲ့လဲဘုပ္ပလဘွားရဲ့လဲခြေောက်ရဲ့လဲဆိုတော့ကားစဉ်တင်လို့ဖြစ်တော့မှန်ပါဗျာဒကာဓမ္မတို့အဝိဇ္ဇာပစ္စယသင်္ခါရဉာဏ်ကျက်သေးရဲ့သိပါဗျာအဲ့ဒါကိုဘုန်းကြီးကအမိတွေဖားတယ်မောင်သမားတွေအကုန်တော်ပြီးဒီကရာမတော်ဘူးညီကြီးမရှိတဲ့အတွက်ဒကာဓမ္မတို့မိကြီးအတော်ကြီးပါလားဆိုတာမသိကြဘူးလားအဲ့ဒါမြန်မြန်လုပ်ပါအသေးစိုးရင်အဲ့ဒီရင်ရောက်မြန်မြန်လုပ်ပါဆိုတာမရေကျွမ်းနိုင်ဘူးလားအေးဒါကြောင့်ခင်ဗျားတို့ကဒီနေ့ဘာရလဲမဘင်းလေးကြလူကြီးအောင်မလိုလိုပဲပဲတဲ့ကဘယ်လိုဟောတာလို့ဥဇာတကောင်းမလိုအဲ့ဒါကြီးမလိုချင်ဘူးသဘောကျလားဒါတွေမလိုချင်ပါဘူးဥဇာတတွေဘာတွေမလိုချင်ပါဘူးဒါကဓမ္မတို့ခင်ဗျားတို့ဉာဏ်တိုင်းဉာဏ်တိုင်းကလေးမြန်လဲဥပဒနာလို့ဖြစ်ကိုလူဝိညာဉ်မြန်လဲလူနာကြီးမြန်လဲရာဇုကောင်မြန်ရောသိသေးတယ်မသာကြီးမြန်ရောအဲဒီငါချက်မြန်လဲမြန်လဲဥပဒနာပဲဒီစိတ်ကရောက်ဥပဒနာပဲစိတ်ကရောက်တဲ့အခါကျတော့ဒကာဓမ္မတို့ခန္ဓာရသေးလားခန္ဓာမရတော့ဒကာဓမ္မတို့သိတဲ့ဇာယခန္ဓာအဘသစ္စာအတ္တမရှိတော့ညောရသစ္စာနိရောဓသစ္စာဘယ်လက္ခဏာရှိကြုံလဲငြိမ်းအေးခြင်းလက္ခဏာရှိသဘောပါကြအဲ့ဒါငြိမ်းခြင်းလက္ခဏာရှိတဲ့သူကိုရောက်ရှင်ကျင်လွန်လို့ဒီငါးချက်မြင်တိုင်းမြင်တိုင်းအဝိဇ္ဇာသစ္စာသင်္ခါရမဖြစ်မဖြစ်စီသေးနဲ့အဝိဇ္ဇာနိရောဓသင်္ခါရနိရောဓဖြစ်ပါတယ်ဒီလိုအဝိဇ္ဇာနိရောဓဆိုတာသင်္ခါရရောနိရောဓသင်္ခါရနိရောဓဟောသမှုရချုပ်လို့ဒုက္ခချုပ်တယ်ခန္ဓာလာရဲ့ဒါကြောင့်ဒုက္ခညောရနိဗ္ဗာန်မဆိုနိုင်ဘူးလားဒုက္ခညောရနိဗ္ဗာန်ဆိုတော့ဒကာဓမ္မတွေအမှန်လုံးလို့ပါမလုံးရဘူးလားအဲဒါကြောင့်ဒကာဓမ္မတွေလုတ်ပြအောင်လုတ်သွားမှဆိုတာသတိပြလိုက်ပါတယ်တိုင်းတာဖြင့်
တရားဝိပါဒဒကာဓမ္မတွေအလုတ်ပေးတရားတွေနည်းနည်းဆက်ပါမယ်လွန်လေးလားအခုတော့ဗျာဒကာဓမ္မတွေအပယ်မရောက်ဘူးပေါ့ဗျာဘာသာပုဂ္ဂိုလ်တော်တွေအပယ်နေရတယ်အကုန်ခံရမရှိတော့လေလွတ်ရမရှိဘူးဆိုတော့ဖတ်လိုက်တော့တဲ့ဒီဓမ္မတွေလည်းခုလူ့ဘဝဗာသစ္စာရဩဒါဖြင့်ဒီကနာကြီးကြည့်လိုက်လို့ရှင်ဘာရင်နဲ့တွေ့မယ်ရှင်ကဒုက္ခသစ္စာပဲတွေ့ရဒီလေဒီဟာခန္ဓာ၅ပါးဝိညာဉ်နဲ့သဠာနာဖသဝေဒာဆိုတာခန္ဓာလို့ဟောလိုက်တော့ဘာပါလိမ့်ဒုက္ခသစ္စာဆိုတော့ဘုန်းကြီးပြောတဲ့ဉာဏ်နဲ့ကြည့်လိုက်လို့ရှင်ဘာတွေ့တွေ့ဘာသစ္စာဆိုဒုက္ခသစ္စာပဲတွေ့မယ်ဆိုတော့ဒုက္ခဒုက္ခသစ္စာဟုတ်လားဒီနာမှာသိညာလေးကဘာပြန်ဟောသိညာလေးကမေတ္တာသစ္စာသေးတော့ဒီစိတ်ကလေးပြတ်မပြတ်ဒီစိတ်ကလေးပြတ်သွားတဲ့ဆိုတော့ကဒီဘက်မှာသမုဒိယသစ္စာနဲ့ဒုက္ခသစ္စာနောက်ထပ်လာသေးရဲ့မလာလို့ရှိနေသမုဒိယထုတ်တဲ့နိဗ္ဗာန်ဒုက္ခဘာထုတ်လဲနိဗ္ဗာန်ပဲဆိုတော့ကဒီညာမှာဓမ္မတော့မဆိုးပေါ်ဘူးရေးကြည့်ဒီညာဒီညာမှာဒီညာမှာမဲ့ပေါ်ကိုရည်ကြီးတဲ့ဆရာသေချာမှတ်ပါမဲ့ပေါ်ကိုရည်ကြီးတဲ့ဆိုတော့ဒကာဓမ္မတွေအလုတ်ကလေးတွေပတ်ကြတာအလုတ်ကလေးပတ်ဆက်မှာနော်ဒကာဓမ္မတွေမှာဖတ်ပြန်ကလေးပြောတာတောင်းမှမမှတ်မိလို့ပြန်ပြောတယ်လို့မှတ်ဆက်ဒကာဓမ္မတွေမျက်လုံးဖွားလိုက်လို့ရှင်မြင်ရသေးပေါ်တယ်အဲ့ဒါမြင်မြင်ချင်းဒါကြတဲ့မဝံအောင်လို့မြလုံးဆိုတာတရားဓမ္မတွေသလာနာသက္ခာယနာဆိုတာဒီထဲမှာလဲမနာရဏဆိုတဲ့သက္ကဝိညာဉ်နဲ့ဆိုတာမဆိုနိုင်ဘူးလားအဲ့ဒီဉာဏ်စိတ်ကလေးပေါ်လာလို့ရှိရင်လည်းဒီကနေ့ဆက်ရှင်းမဲ့လိုက်တာဩဒီဉာဏ်စိတ်ကလေးကဖြစ်ပြီးပြတ်တာပဲလေဒီကမက်ကသိပြီလို့သိပြီရင်သမုဒိယလာသေးရဲ့ဒုက္ခလာသေးရဲ့ဩသမုဒိယချုပ်လဲနိဗ္ဗာန်ဒုက္ခချုပ်လဲနိဗ္ဗာန်ပဲဆိုတာမသိရဘူးလားအဲ့ဒါကြောင့်ဒကာဓမ္မတွေမြင်စိတ်ပေါ်လဲပါလို့ကသင်္ခါရံကြောက်ရည်ပေါ်အဲဒီပြည့်ပြေးလိုက်တော့ဒီပြည့်ကဖြစ်ပြဲဖြစ်ပြက်ကပါသက်ကဒီပါနဲ့ဒီနဲ့ကြောက်ရည်ကလေးဟူသေးကပါသက်ကအဲသူ့ရာလေးကဒီနာရှိလိုက်တော့ဗာမက်ကသက်သာဖြစ်သွားတော့ဒီချက်ကိုဆက်လိုက်မပြတ်သေးဘူးလားပြတ်ပြဲဆိုတာသိကြကြဘိုင်းဒါဖြင့်ဒကာဓမ္မတို့နန်းကလေးနှကောင်းနဲ့နန်းတဲ့စိတ်ကလေးပုတ်လိုက်တာကြည့်လိုက်တာမှုလိုက်တာဆိုတော့သူ့စိတ်ကိုပေါ်ဘူးလားအဲ့ဒီစိတ်ကလေးဘာလို့အဲဒီစိတ်ကဘာသစ္စာဟောဒုက္ခသစ္စာရှိဒီသူ့ရဲ့ညာလေးကဒါပြန်ဒုက္ခသစ္စာနောက်ကမေတ္တာသစ္စာလိုက်တော့မေ့သေးလားမမေ့တော့ကိုယ်စိတ်ကိုကြည့်တယ်ပြမေ့သေးလားမေ့ဆိုတာကိုပြောထားတဲ့စိတ်တွေကိုပဲပြန်ကလေးမြင်တာမေ့လို့ခေါ်တယ်သဘောကျဒါနဲ့တဲ့နေရာဓမ္မတို့နေရာပေါ်မှာမနေ့ကသင်းစားကြတယ်စားရစ်ကလေးကအစဉ်စားတယ်အစဉ်သိတဲ့စိတ်ပေါ်တာအစိုးစားတယ်အစကလေးစားတယ်အဲ့ဒီသိတဲ့စိတ်ကလေးဘာလို့ကြာသိတဲ့စိတ်ကဘာသစ္စာအဲသိတဲ့ညာကဒါဖြင့်ဒုက္ခသစ္စာနောက်ကမေတ္တာသစ္စာလိုက်တော့သမုဒိယသစ္စာပြေဒုက္ခသစ္စာနောက်ဒုက္ခလာလေဒါဖြင့်ဒုက္ခနိရောဓနိဗ္ဗာန်ပေါ်သေးဘူးရှင်းရလားဒါဖြင့်ကိုယ်စိတ်ကိုကြည့်ရမှာပေါ့အဲကိုယ်ပေါ်မှာရတဲ့စိတ်ကလေးကလည်းပါလို့ဟောရတဲ့စိတ်ကလေးကဘာသစ္စာဒုက္ခသစ္စာဖြစ်တယ်ရှိတာကအတူဆက်မပြဘူးလားပြတ်ပြန်ဒီသမုဒိယဒီဒုက္ခလာလေသနာနိရောဓဒုက္ခနိရောဓနိဗ္ဗာန်ဝေးသလားဓမ္မတာကြီးရဲ့ဆရာပေါ်သေးလားအေးဒါတော့ဒီလိုမမေ့တဲ့ပုဂ္ဂိုလ်ကြတော့ကျွန်တော်မေ့ခဲ့ပါလေဆိုတော့ဇမမင်းစုစိတ်ခံဖို့လိုသေးလားမမေ့တဲ့ပုဂ္ဂိုလ်ကဇမမင်းစုကိုစိတ်ခံဖို့ရောက်ဖို့မရောက်ခန္ဓာကိုယ်မပေါ်လာလို့ခန္ဓာချုပ်ငြိမ်းရုပ်သိမ်းရဲ့ခန္ဓာကဒုက္ခသစ္စာဒုက္ခသိမ်းနဲ့နိဗ္ဗာန်မှာရင်သူကရောက်တော့ကြောင်းမမေ့တဲ့ပုဂ္ဂိုလ်ရောက်ပါတယ်။သဘောကျ။မမေ့တဲ့ပုဂ္ဂိုလ်နိဗ္ဗာန်ရောက်ပါတယ်။မေ့တဲ့ပုဂ္ဂိုလ်ဒီသမုဒိယသစ္စာမျိုးဒုက္ခသစ္စာရှုပေးရပါတယ်။ဘုရားကဒါကကသင်ရတဲ့၅ယောက်ရားလည်းရှု၊ရံလည်းရှု၊နာလည်းရှု၊ကောင်းလည်းရှု၊ကိုယ်ပေါ်မှာလေ။ဒီပြေကဘာသစ္စာ။အဲရှုတာလား။ဟောသေတာကသမုဒိယသစ္စာ။ဒီလည်းရောက်ပါလား။
ဒုက္ခမဟုတ်တော့ဘူး။သမုဒိယမရှိတဲ့အတွက်និရောဓဖြစ်တယ်။ဒုက္ခនិရောဓနိဗ္ဗာန်ပေါ်သေးဘူးလား။ကျင်းမလား။ဒါဖြင့်သူရဲ့နိဗ္ဗာန်မဝေးပါဘူး။ဝေးရလေ။အေးဒါတွေကြောင့်ရာဇဝေကိုစိတ်ကိုရှိရတာဖို့တန်လိုက်တာ။ဒါနဲ့ကပြဲတဲ့၅ယောက်ရှိပြီ။အတွင်းလည်း၅ယောက်ကဝင်းထဲမှာလောဘစိတ်ပါလေပေါ်လာရင်မှန်းပြီဖြစ်ဖြစ်။ဒေါသစိတ်တွေပေါ်လာရင်မောဟစိတ်တွေပေါ်လာရင်ဘုလူဇံတန်းကဘိုးပြန်ကန်းပြန်လက်အာလောဘစိတ်ပေါ်လာရင်သုရဝသနာနဲ့မြတ်စွာကရုဏာပေါ်လာရင်ဒီအတွင်းရတဲ့ငါးယောက်လာဖြစ်တဲ့သာရှုဆိုတော့အဲ့ဒါစိတ်တွေကပေါ့လားအဲ့ဒီစိတ်တွေကဒီမနာရာထဲမှာစိတ်ပဲပါတဲ့ရှုတာကဒါဖြင့်ဒုက္ခကိုမက္ကနဲ့သိတာဒါကြောင့်သမုဒိယသိသောကြောင့်ဒုက္ခနိရောဓနိဗ္ဗာန်ဖြစ်မဖြစ်သေးဘူးလားသူများပြောတာအမြင်လားဒါတကားဖြင့်သံရရှိဖို့လိုသေးလားကဲဒါဖြင့်အခု10ခုပြီးသွားပြီပြည့်တဲ့9ရောက်အတွင်းတဲ့9ရောက်နော်ကဲအင်္ဂလကုကဒကာဓမ္မတို့လေထုတ်တဲ့စိတ်သဘောကျလေပြန်ဆိုင်ကြအောင်စိတ်ကြည့်အဲ့ဒါခင်ဗျားတို့သက်ဆောင်ဘယ်ထားမစုရှိသူများရှိရင်တော့သူမရှိဘူးပေါ့ဗျာသူများမရှိရင်သူကဆောင်သဘောကျဒါနဲ့လေထုတ်တဲ့စိတ်ကလေးလာတဲ့ဒကာပြည့်ဘာလို့မှလေသွင်းတဲ့စိတ်ကလေးလားအဲဖြစ်တဲ့သူဒါကသူများမရှိတဲ့သူဘောနောကသူရဲ့လည်းလာရင်ရောသူရဲ့လည်းပြောက်သွားကြမိတကားသိအင်းတဲ့တစ်ခုရှိသဘောကျဒါသွင်းရတဲ့ပေါ်ဘူးကမောင်မတဲ့ပါလိုက်မယ်အတွင်းရတယ်လည်းလိုက်သူမရှိရမှုပဲလိုက်ရမယ်အင်းတဲ့တစ်ခုကိုလိုက်သေးပါအင်းတဲ့တစ်ခုဆိုတာလေထုတ်တဲ့စိတ်သဘောပါကြအဲဒီကိုပြန်ဆိုင်တဲ့စိတ်ပြန်ရအဲဒီနှစ်ခုကိုရောက်တင်တဲ့ပြန်လေလေဆုံးလို့ရှိရင်လေမကျူပဲနဲ့လေဖြစ်စေတဲ့စိတ်ကိုရှိဖို့လေပြန်ဆိုင်တယ်မလားစိတ်ဆိုရင်လိုမရှိနဲ့ဖြစ်တဲ့ဆိုတဲ့အားထုတ်တဲ့စိတ်ကလေးကိုရှိဖို့ပါဘုရားမြေသားရှိရင်အိမ်တွေပေါ်ရင်မောင်းပါသောအိမ်တွေလားအဲ့တွေပေါ်ရင်သဘောကျအတွင်းတွေပေါ်ရင်အတွင်းတွေမရှိရင်ဘယ်လဲမလဲအင်္ဂလကုဆက်ရှိထုတ်တဲ့စိတ်နဲ့သွင်းတဲ့စိတ်ကိုရှိပါငမင်းရတော့လာယူပယ်လိုက်ကြမယ်မင်းရတော့မရှိရအောင်ပယ်လိုက်မယ်အင်္ဂလကုကိုဆက်ရှိနေဆိုတော့ဒကာဓမ္မတို့တဲ့ဖြစ်ပြဲမဲ့ဖြစ်ပြဲမဲ့ဖြစ်ပြဲမဲ့ကြည့်မတော်ဘူးလားသမှုရချုပ်ပါချုပ်ပါဒုက္ခကမသိဘူးဒါကဒကာကျွယ်ဒီလောက်ကစိတ်ကံဥပဒနာဆိုပါလားပရိစ္ဆေသမှုကပြတ်မပြတ်ဒီနှစ်နံပါတ်ကဒဂါရမလေသုံးနံပါတ်ကုသိုလ်ရဒီမှာမဲ့ပေါ်ပေါ့ကုနိုင်လေးရလားဒါရင်ဒီပြေဘက်ဆိုတော့ဒီမဲ့ကူကြည့်ရတာဖြတ်တယ်ဆိုတော့ဓမ္မဥပါဒံကံနေဖြတ်ဘူးလားပေါ်ကြမလားဒါရင်ဘုရားဒဂါရမလေဒီလုံမှတစ်ပါးဖြင့်နေရာလွတ်เสียရှိသေးရဲ့အဲ့တော့ဟိုဘာကြောင့်ဆရာဘုန်းကြီးကစိတ်ဓာနုပသနာရေးသူပြောရပါလိမ့်မလဲလို့မေးတော့ဒါကတည်းကခဏခဏကြားပါလေငါစိတ်မတွန်းနဲ့ဒိဋ္ဌိကစိတ်ပေါ်မှာပါပါနေပါဘူးလားငါမြင်တယ်ဆိုတော့မြင်စိတ်ငါမဆွဲဘူးလားငါကြားတယ်ဆိုတော့ဘာကြားလို့ငါဆွဲတယ်ငါနှကောင်းနဲ့ငါရှင်းနေတာကွဆိုတော့ဒီလိုဆိုရင်ငါမဆွဲဘူးလားသူများနှကောင်းနဲ့ငါအသေးမရှိဘူးကွအမှန်ယောက်ျားများလာသေးတယ်မလာဘူးလားတကယ်ကျမသားနှကောင်းနဲ့သိရှိလာကိုယ့်အကိုရှိလားသိဖို့လာတဲ့ခါဒီသံယုံဆိုဘူးလားအမင်းမသိကြမှာလေငါနှကောင်းနဲ့ငါသိရှိနေကြပါကွာအမရှိသိသိရှိငါဆွဲထားတယ်အဲ့ဒါကြောင့်ဒုတိယတရားလို့ဖတ်လိုက်ကြမှာဘာတရားလို့ဖတ်ကြမလဲဒုတိယတရားအဲသောတဝံဒီဇံဒုတိယတရားဒရဒနာရယန္တဖြစ်ပြန်သနာပဲအသက်မလောပါခြင်းနဲ့ဆိုတာလည်းသတိပေးရပါလေမပေးရတော်ပါဘုရားဒါကတဲ့တရားတော်ကစိတ်ရှိတာဒီဘာပြီးစီကျင်လို့ပါလေစိတ်ရှိတယ်ဒါကတော့ဒီလိုက်သိမသိရှိတရားဓမ္မကဒီဟာမနာရဏဆိုတဲ့သက္ကုတ္တကဏ္ဍရေကာယမနာမနာဆိုတဲ့စိတ်အဲ့ဒီဘယ်စိတ်ပေါ်ပေါ်တရားဓမ္မတို့ကျင်းတဲ့ငါးကပေါ်လို့ရှိမှာပါကျဲတကဖြစ်ပြည့်ရှုတာကအဲ့ဒါဒီစိတ်ပေါ်မှာဖြစ်တန်နဲ့ပြက်တာမြင်တဲ့ပြင်ငါဟုတ်သေးရဲ့ဟုတ်ပါဘူးဒါရင်ဒိဋ္ဌိမတည်သေးဘူးလား
သစ္စာပြစ္စာပါရှိတယ်ငါစိတ်ဟုတ်သေးလားငါကြားတာရောငါနာတာရောငါစားတာရောငါရတာငါကောင်းစားတာရောဟုတ်ငါတော့မနဲ့ငါလို့ရောဟုတ်သေးရောငါတော့ဗာနဲ့ငါငါမောရနဲ့ငါဟုတ်တော့ဘူးတဲ့စစ်ပြမြင်တော့ဒိဋ္ဌိကွာဒါပြန်ဒီရေဒိဋ္ဌိတတ်မဲ့ဆိုတော့ဒီကဒိဋ္ဌိလာလေရဒိဋ္ဌိမလာဘဲနဲ့ဒိဋ္ဌိပါရံကိုဒိဋ္ဌိပါရံမမလာဘဲနဲ့အပေရောက်စေတဲ့ကံကိုဒါပြန်ဒိဋ္ဌိသေးတယ်ဒိဋ္ဌိပါရံသေးတယ်ဒိဋ္ဌိဥစ္စုတဲ့ကံသေးတော့ရောက်ဒီမှာအပေပရိစ္ဆေဇာတိကရမရဏလာလေရအမှန်ဘုရားမတော်ဘူးလားဒါပြန်ဒကာဓမ္မတို့ပြဲတယ်ကဘယ်မရောအကျွဲရတယ်ကအိမ်တွေကဒါပြန်အိမ်တွေကခုအများကြီးအဲ့တယ်ပေါ်မှလာအဲ့တယ်မရှိရင်ဘယ်ပြန်ထိုင်မလဲအိမ်တွေပြန်ထိုင်ရမယ်ဆိုတာသိကြပါလားဒါပြန်ကိုယ်စိတ်ကိုယ်ရှုဒကာဓမ္မတို့ဟာတဲ့ဘုရားနာပေါ်တဲ့စိတ်ကိုကိုရှုပါရှုလိုက်တဲ့အခါကျတော့မဲတဲ့သဘောလားကိုယ်သိကိုမြင်တဲ့သဘောလားစိတ်တစ်ခုနဲ့သိစင်နာကိုရစိတ်တစ်ခုနဲ့သိစင်တော့ဒါကဓမ္မတို့ဒီစိတ်ကိုစွတ်တာမြင်တဲ့ပြန်တဲ့ဩမနိခန္ဓာကြီးစိတ်ပြည့်ပြည့်အနိစ္စပါလားဆိုတော့ပေါ်မလားဒါကစိတ်ပြကအနိစ္စသိတာကသိတာကဒုက္ခသဘောကျဒိဋ္ဌိသေးတော့ဒိဋ္ဌိပါရံရောဒိဋ္ဌိရောက်ထိတဲ့ကံရောဒါနဲ့ဘာသစ္စာချုပ်သမုဒယချုပ်တော့ဒီကဒုက္ခလာလေရဲ့ဒါနဲ့ဒုက္ခမြေရောနိဗ္ဗာန်ဆိုတာပေါ်သေးလား